Number
又来人，又来人，受不了苦逼了。你能不能就把留下来累呀？累呀！你多大的事？又来人，你多大的事？他给你讲解我病了，哪里来的？都怪也穷呀，见面低呀的。又来人，又来人，受不了苦逼了。那个老农农阿农，他每天吃八五十万。阿西巴耶，每天吃八五十万。哎，今年嘛，老了，三十多年，别别的呀，别的呀，都不吃点肥料。那边的都怪我爹没别的，都怪在山上。那边那个的都怪吃香菇地呀，都屋里也在山上，都怪一样的。那那边东边的老农村都怪也出家苦地呀。哎，那个那边另一个的老农，哎，都怪也修背苦地呀。那个那边那个都怪也修呀地呀。那边这边的都怪也修呀建筑。对呀，哎，那我们都看小米，要不然呢？都看小米。哎，那么的都看我爹没本事了，给我弄上去。我干面、卤面、干面、地面、地点的面，不要了。啊，你屋里都看要有地面不要了。啊，进来的地龙了都看要的，布龙了都看要的。啊，这个白沙龙了都看要的，白皮包了都看要的。这个就是那里的地牛呢，那边不要的，不要的。哎，咱们住的那边地呢，阿龙那边地呢，人家门南五路的地呢。哎，表妹在白山的山里头上来，白皮多了。哎，这个跟着白皮龙还进了水里倒白着，这咋着？这个另外一个叫康白杰，还是康白杰那个着？哎，白杰多年了，怎么样了？康白杰在水里倒白着，表也表脏嘛。哎，你就看了，不理解就看，有白脸？不理解就看。你们有白脸？不理解就看。他的地皮也都搞了，今年也都阿龙地下也一样的，地都搞明白了嘛？不，哎啦啦，咱们那边平潭的，咱们那边闽南人细，今年也知道都搞明白，年年龙年年年都搞，要不然呢？年年龙年年年都搞。哎呀，看那不一样的了嘛，下来都搞。今年他们说了，水葫芦没压的都搞，要不然呢？水葫芦没压的。那我这个起来都有点慢，那话里面的，我来的时候，我们起来的时候，小个来批评一点麻烦，那个来批评一点麻烦。你说批来的时候，那好办啊，你啊，哎，别洗澡的时候，哎呀，表哥们的啥？那好来叫来，那好来叫来，不管嘛是要我们到底了，可能是的，别那地方包来的那个，他表表包的，很多个时候不一样了，很多个，都让了谁不都没压的都看，要不然呢？谁不都没压的都看？年年都没去呀，要不然呢？年年都没去呀。要跟老了，年老了。年老了。跟老了，年老了。年岁了，看到我爸呀？没有。看到我身上的都敢抢命嘛？原来真的抢命一百。哎，这个真的抢命几百是了吧？哎，这是了，都敢多少倍？哎，这个抢出来了，都敢也收呀，进出来了，没看这是，把这啥嘞？那就也来抢命嘛，我说这个抢命来多呀，来那个二小时来，那个就慢嘞。接着没跟他阿龙帮他们办了，是吧？没跟他们办一嘞，是吧？哎，那属于这个阿龙，这个也参加不了嘛。包里那面的现在都卡了，都卡。哎，那个你也包了不了，现在都卡了，都卡。还有七家的都卡，一家的都卡，要不然呢？七家的都卡，一家的都卡。七七别六八的啥？现在我这一个年，反正不嘛，年没来顺。哎呀，人家都搞看过了，我说那不拉不打，那不拉不打。人家先不落个机，没来一个，这样子那样子，不先断的也呀。然后先断的出来个就是那种，那不拉不打的，那不拉不打的。人家先不落个机，对的，人家晓得，现在也打扰人家。然后你们做了的啥了？你对的，管他的啥呀？然后你那不拉不打的，那不拉不打的。人家先不落个机。对的没，这个哪路边哪路边不要了，别个先弄了。路边那那地铺呢，欢迎啊！这个我对面哪路边呢？不要了，不要嘛个。他跟多少那民警呢？别让嘛，要是西边呢，地铺呢，欢迎路边那呢，知道？这个民警是哪路呢？今天不拉皮蛋呢，那不拉馒头。那边先不弄民警呢，我往汤来呀了，有六个人。我往汤来了，有六个人，估计屋里。所以叫你管的管我不方便点，你们这边管的管的看，我话我哪样，好哪样，有多少个人在江湖中，我话兄弟给的多少个，
မြို့တော်ကလေးအရှင်ကပါလဲတော့တွေ့ချင်းနဲ့တားတော်တယ်ပြောတာဘူးညာနော်အဲ့မှာကြည့်လိုက်တဲ့ခါကျတော့ရရှင်ဘုရောမကြီးနဲ့ဒါတွေ့ရချင်းဆိုတော့သူရှောင်းတဲ့ခါကျတော့အဲ့မှာတရားတောင်းတယ်တရားတောင်းတယ်ဒီကနော်အဲ့ဒါနဲ့မင်းရဲ့ဖေကိုကြားကျေးဇူးဆက်နေတော့ရှင်များရဲ့ပြောလို့တရားလေးပြပါဦးပြောတဲ့ရောလည်းကြီးရမှာဒီဘုရားပြောတဲ့တဲ့ရောလည်း80ကျော်လို့ဆိုတော့ခါကျတော့နောက်ဆုံးအချိန်ဒီဝင်ချင်းရောက်ပါမယ်ဘုရားတဲ့အဲ့တော့ပြောလေဝင်ချင်းရောက်ပြီဆိုတဲ့ခါကျတော့ဒီလိုလိုအကောင်းဆုံးတရားလေးတို့တူတူလေးဝင်ပြပါဆိုတော့ဓာကြီးရဲ့ပူဇော်နာ၍စိတ်နာစေပြောပါရဲ့လေပူဇော်နာ၍စိတ်နာစေလည်းပြောပါရဲ့လေပူဇော်နာ၍စိတ်နာစေဆန္ဒကြီးရတော့နာနေပါပဲစိတ်ကမနာနေတော့ငါ့မှာပြရလေငါ့မှာနာလေငါ့မှာခြင်းရလေငါ့မှာခြုံရလေတော့ငါ့မှာစိတ်ကမနာလေနဲ့ဆန္ဒကိုပေါ်နေတယ်ညဘယ်တမှာလို့ပေါ်လာပေါ်လာပေါ်လာတာဘာတက်စားအဲ့တော့ကိုကတော့ခန္ဓာကိုယ်နာနေမှာပဲလူမိုက်ရှင်သာအဲ့တော့ခန္ဓာကိုယ်မှာဒုက္ခကင်းတဲ့ပုံပေါ်ရင်ရှိပြပြနော်အဲ့ဒါနဲ့ရရှိဖို့မကြီးလားလူမိုက်ကိုရှင်သာပါဗျာတဲ့ခင်ဗျားတို့ခန္ဓာရရလာဘာတက်စားဘာတက်စားလူမိုက်ကတော့ချမ်းသာတယ်ချမ်းသာတယ်ဒီလိုကောင်းနေဖွင့်ပြောမှာပေါ့ဗျာတဲ့တကယ်တော့အရိယာမျိုးလုံးနဲ့ကြီးတဲ့ခိုင်တာခန္ဓာမှာဘယ်ချိန်ကြီးလိုက်ကြည့်လိုက်ဒီခန္ဓာဘာတက်စားဘာတက်စားဗျာအဲ့တော့ဒီမှာကြီးလိုက်ရလူမိုက်ရှင်သာတဲ့ဘယ်ခန္ဓာမှာကောင်းတယ်ဆိုတာရှိပါ့မလားတဲ့လူမကဆုခန္ဓာကြီးကောင်းတာလားစားလို့ကောင်းတယ်ဝတ်လို့ကောင်းတယ်ဒီလိုကောင်းတယ်ဓာတ်လို့ကောင်းတယ်လို့ပြောကောင်းပြောနိုင်ပါ့မလားတဲ့အရိယာတွေဒီလုံးနဲ့ချိန်တဲ့ခါကျတော့ခန္ဓာကိုပေါ်နေမြတ်ပါတက်စားပါတက်စားဘာလို့လဲချိန်တိုင်းငွေချိန်တိုင်းဒေတော့ဘာလဲချိန်တိုင်းငွေချိန်တိုင်းဒေငွေတာကဖြစ်တာဒေတာကပြန်တာဖြစ်လိုက်ပြန်လိုက်ပြောပါရဲ့ဖြစ်လိုက်ပြန်လိုက်ရှင်ဘုရားမကြီးကလူမိုက်ချမ်းသာပြားလေဒီကန္နာဝင်းဆောင်းတန်းကျင့်ရတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်မှချမ်းသာလို့ဆိုတာမရှိပါဘူးပြန်ကန္နာဘုရားကဘယ်ချင်းဖြစ်လိုက်တဲ့ဒီကန္နာဘုရားကရုပ်ကြည့်လိုက်လေဖြစ်လိုက်ပြန်လိုက်နာမ်ကြည့်လိုက်လေဖြစ်လိုက်ပြန်လိုက်ဖြစ်ပြီးပြတ်လို့ဘာတက်စားဘာတက်စားအဲကိုကတော့နာမ်ပါပဲစိတ်ကနာမ်စိတ်ပဲအဲဒါပြောတာပဲနော်အဲလိုဆိုတော့လို့သုတိယတဏ္ဍာကန္နာဘုရားပေါ်နေနေရဘယ်နဲ့ပါလိမ့်မယ်ပေါ်လာပါလားဘာတက်စားဘာတက်စားဒုက္ခဒုက္ခသစ္စာယိဒုက္ခသာဒုက္ခသစ္စာယိပြိလည်းတော့ဂိဉ္ဇာတတော်ဘုညာတမပံအမြဲနှိမ့်ဆက်တဲ့နေသောဒီ၎င်းဒါကြောင့်ဆရာတော်များကသစ္စာရှင်ဆုံးဆောင်ခြင်းဓမ္မနုပဒနာရှိပေါ်နေရှိွက်တယ်တော့နာလိပေါ်လိုက်လေနှိမ့်ဆက်တယ်ခြင်းနာလိပေါ်လိုက်လေနှိမ့်ဆက်အောက်နာလိပေါ်လိုက်လေနှိမ့်ဆက်ဥဒါလိပေါ်လိုက်လေနှိမ့်ဆက်ဘုခန္ဓာကိုယ်ကိုယ်တို့များတော်နေတခြားလားနှိမ့်ဆက်ခံရနှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာပြက်စားဘာပြက်စားသစ္စာပြန်ပြီးလို့သိနေတာကအဲ့ဒါပါ။အဲ့ဒါလေ။အဲ့ဒါပါ။အဲ့ဒါပါ။ခန္ဓာကိုယ်ပါရ။အဲ့ဒါကြောင့်ဒီနေရာမှာနောက်ရက်တခုသွားလိုက်တော့ပါဇဒဒုက္ခနဲ့အပါဒဒုက္ခ။ဒါလို့ပါဇဒဒုက္ခဆိုတာချင်းရှားတဲ့ဒုက္ခ။ဘုရားမေနာရီချင်းနဲ့တိုက်ရခဲတဲ့အောင့်နေရတဲ့ဒါချင်းရှားတဲ့ဒုက္ခ။ခန္ဓာရဲ့နာတော့ဒါချင်းရှားတာပဲ။တရားလေးနာမည်ကိုချင်းလိုက်တာဒါချင်းရှားတာပဲ။အောင့်နေစွာချင်းရှားအဲ့ဒါချင်းရှားတဲ့ဒုက္ခ။ပြောပါရဲ့ရှင်ပါဘုရားပြောပါရဲ့ရှင်ပါဘုရားနော်အပ္ပတ္တဒုက္ခလားစာလုံးလုံးပါဘုရားမထင်ရှားတဲ့ဒုက္ခပြောပါရဲ့မထင်ရှားဘုရားဗမဏိယရောဒီခန္ဓာကိုယ်မှာကြီးလိုက်တော့ယုတ်ဓမ္မလေးတွေကလည်းဖြစ်လိုက်ရတာနန္ဒမဆိုတဲ့ပြည့်တည်ရတယ်ရှင်လိုက်ရတာဒီယုတ်ဓမ္မနန္ဒမတွေမထင်ရှားတော့အဲ့ဒါကြောင့်ဉာဏ်ဉာဏ်လုံးနဲ့ကြည့်တာမြင်ရတယ်ဘာမှန်ကြည့်တာကတော့နာနာချင်းနာတိုက်တာခဲတာအောင်းနာရတာရတာဘုဒ္ဓစနေကိနေမောင်နဲ့ခြင်းနဲ့အောင်းနဲ့ပြုနေတယ်။ဒါရောဒီဒုက္ခမျိုးကတော့ပါမလဒုက္ခဆိုတာအာလုံးလူတိုင်းသိနေတယ်။အာနာနာကနေချင်းချင်းပဲအောင်းအောင်းနဲ့ပူပူရနေတယ်။အဲဒီတော့ကတော့မထင်ရှားတဲ့ဒုက္ခဆိုတာဆရာတော်ကြီးကအလုတ်တင်ပြရမှာတော့ဒါတော့ခုနှစ်ရက်ရှိရမြောက်လုတ်တင်ပြရရမှာဆိုရင်ကြည့်ရေထိုးထိုးထိုးနေရုံးပြီးပါရှိမှတ်ချက်ကတည်းကခန္ဓာဝိရိယကစနေကိနေမောင်နဲ့ခြင်းချင်းနဲ့အောင်းနဲ့ပြုနေတဲ့ကိစ္စနဲ့မထင်ရှားတဲ့ဒုက္ခတွေနော်အဲ့တော့ဒါကမှခန္ဓာကိုယ်လေးကရေးမမဖြစ်ဖြစ်ဘာလဲဥမာပြတာလဲဆိုဆိုတီဝီဖန်သားပြဖြစ်ချက်ဘူးအဲ့တော့ client ခဏပြပြဆရာဥမာပြတာလေနော်အဲ့ဒါရှိဆုံးမှာကတော့ပြူမဲပြူမီဒါရီကနေနိုင်မပြီးတဲ့ကရုပ်ကလည်းအဲ့ခန္ဓာကိုယ်ထဲမှာလည်းနေရာမျိုးစုံအချားလိုက်ရှိတယ်အဲ့တော့ပြောရရင်တာမန်ကြီးဆိုပြီးတယ်အဲ့တော့ကြီးရတော့တကယ်တမ်းမြန်မြန်လုံးနဲ့ကြီးတဲ့ကတော့နေရာအချားလက်မရှိရေးကနေမှောက်ကနေစတဲ့နေချင်းနဲ့အောင်းနဲ့ပြုနေကြတဲ့ခဲတဲ့ဒီသဘောတရားလေးကခန္ဓာကိုယ်ကရေရေမမဖြစ်ဖြစ်ဆယ်လိုမိတ်မှာနော်ဒါရေမမဖြစ်တော့ခန္ဓာကိုယ်ကရုပ်တရားလေးကလည်းအစားတို့လိုက်ပြင်ဆင်ရတယ်
นะธรรมะก็เลยสาธุไล่ญาติญาติสาธุราก็ဖြင့်ญาติญาติก็ဖြင့်ရှင်ပြည်တိတ္တဓမ္မကလာရှာရှိရပါရှင်ပါဘယ်ရှိတာခန္ဓာဘယ်ပါရှင်ကြောင့်လည်းဘာနဲ့ပါရုပ်နဲ့ရုပ်ဆိုတာလေရှင်လိုက်ญาติနန္တရားကလည်းရှင်လိုက်ญาติအဲဒါကတော့ဒီတော့ဘာထင်ရှားတဲ့ဒုက္ခပြောပါလေမထင်ရှားတဲ့ဒုက္ခဒုက္ခဆိုတာဘယ်လိုသိရမှာလဲရှင်ပြေဒုက္ခ ဒုက္ခဆိုပါလေရှင်ပြေဒုက္ခနာမဒုက္ခခြင်းမဒုက္ခအမဒုက္ခအဲ့ဒီကိုလည်းမရှိနေတော့အဲခန္ဓာကိုယ်ရဲ့ဖြစ်ပြီးပြည့်တဲ့ဓမ္မနဲ့ဒုက္ခမလို့ရှင်ပြေဓမ္မယာဝေဒနာဒုက္ခသစ္စာနဲ့ပြောပါလေရှင်ပြေဓမ္မယာဒိဋ္ဌာရဒုက္ခသစ္စာနဲ့စစ်ကြလေဒုက္ခပြတ်တာလေဒုက္ခကစိတ်နဲ့ပြောရှိွားတာလေဒုက္ခဆက်ရတာလေဒုက္ခ ဟဲ့ယုတ်တရားနဲ့ပြောဝင်လေကလည်းဒုက္ခဖတ်လေကလည်းဒုက္ခဘုဝင်လေကလည်းဖြစ်ပြီးပြလို့ဘာသစ္စာဒုက္ခသစ္စာဖတ်လေကလည်းဖြစ်ပြီးပြလို့ဘာသစ္စာဒုက္ခသစ္စာအဲ့တော့ကျွန်တော်တို့ကြည့်လိုက်တော့ဒီခန္ဓာကိုယ်ထဲမှာဒုက္ခတွေကပေါင်းကြတာဒုက္ခချင်းရှားတဲ့ဒုက္ခဒါကများကြီးသိနိုင်တယ်နော်အဲဒီဘက်ကအပ္ပဘတာဒုက္ခဆိုတော့ကျွန်တော်တို့တကယ်ခန္ဓာကိုယ်ထဲမှာလေးမှမပူ
ဒုက္ခပြောပါရဲ့လေမင်္ဂလာရဲ့ဒုက္ခခုလည်းပဲဒီမှာကြည့်လိုက်တာရုပ်တမန်တန်တမတွေကသူကစားရုံးလက်ပြစီလက်စားရုံးလက်ပြစီလက်ဒါကမသိလို့လည်းမရတာနော်အဲလိုဆိုတော့ဓာတ်တော်ဘာတစ်ချီကိုရှင်းလေးနော်ဒါကမျက်စိအခြေကြီးရတယ်စားရုံးလက်ပြစီလက်အနာကြီးရတယ်စားရုံးလက်ပြစီလက်နှောင်းကြီးလျားကြီးကိုစီလုံးဝင်ကြီးဒီခန္ဓာကိုယ်ကြီးရတဲ့ရုပ်တွေကလည်းစားရုံးလက်ပြစီလက်စားရုံးလက်ပြစီလက်အဲ့ဒီတော့ကဘုရားနန္ဒမဆိုတဲ့သဘောတရားတွေကစာတို့လိုက်ပြည့်စည်လိုက်အဲ့ဒါကိုပဲကျွန်တော်တို့ကြည့်လိုက်တဲ့အတွက်ကအာပါဒတာဒုက္ခပြောပါလေအာပါဒတာဒုက္ခအဲ့ဒီဒုက္ခကိုစေးတောက်လို့ရတယ်မရပါဘူးစေးကူးလို့ရတယ်မရပါဘူးဆေးရောင်တော့ခေါ်လို့ရတယ်မရပါဘူးဆေးရောင်တော့မခေါ်ခင်ကလည်းကျွန်တော်တို့ပြည့်စည်ပါလေခေါ်တယ်မှလည်းပြည့်စည်ပါလေဆေးရောင်လာတဲ့ပဲဒါကစေးကူးလို့ပြန်ကိုယ်တိုင်ကိုယ်ကြဉာဏ်ဉာဏ်လုံးနဲ့ကြည့်ရပြောပါလေအဲ့ဒါကိုပြန်ကြည့်ရအောင်။အဲ့ဒါကံလုံးကဉာဏ်လုံးကဉာဏ်ပါပါ။ဒုက္ခကိုဉာဏ်ကြည့်ပြောပါလေဒုက္ခကိုဉာဏ်ကြည့်။ဒါဆိုရင်ဒီဒုက္ခကဘယ်ကလာလဲဆိုရင်သမုဒိယသစ္စာဒုက္ခချစ်ချောင်းကိုသိရပြောပါလေဒုက္ခချစ်ချောင်းကိုသိရ။ချစ်ပြန်မှုတွင်မာတာမေခင်မေသမုဒိယ၌ပြောပါလေချစ်ပြန်မှုတွင်မာတာမေဒီညမှာအလိုလိုရခဲ့တာကအကြောင်းရကြောင်းလားအကြောင်းရကြောင်းလားသမုဒိယကိစ္စကဲသမုဒိယကိစ္စကပုဂ္ဂိုလ်တော်လားဓမ္မလားဓမ္မအကြောင်းဓမ္မကြောင့်ဆိုဓမ္မပြောပါရင်လေဓမ္မကြောင့်ဆိုဓမ္မဒါဆိုရင်ခန္ဓာကိုယ်ထဲမှာပေါ်လိမ္မာဓမ္မလေးကအလိုလိုလားအကြောင်းလားအကြောင်းပါအကြောင်းဒီကိစ္စဆိုဒီတော့လားလုံးလုံးလာအကြောင်းပြုတာအကြောင်းပြုပါကျောင်းကျူတိတဲ့ညာပြောပါလေကျောင်းကျူတိတဲ့ညာဒုက္ခနာကိုယုံနာလို့ပြောယုံနာတိတဲ့ညာပြောပါလေယုံနာတိတဲ့ညာယုံနာကိုအကြောင်းပြုတာတရားအမှဒုက္ခမှာကျူတင်ပြရတယ်ညာရယ်ဒါရောဒီခန္ဓာကိုယ်ထဲမှာကြည့်ရတော့တော်တော်ခန္ဓာရဲ့သဘောတရားကိုကြည့်လိုက်ရတော့အဲကြောင့်ဥပရေဝရညာစဉ်းစားပြီးဒုက္ခရဲ့သဘောတရားကိုပိုင်ပိုင်နဲ့ပြီးတော့ရှိပြရတဲ့ဉာဏ်စစ်စစ်သွားလို့တော့ဒီဒုက္ခပဲလားတမှုရိယသစ္စာကပို့ဆောင်ပြလိုက်တာ။ဒါကဒုက္ခဖြစ်ကြောင်းကိုသိရ။ပြောပါရဲ့လေ။ဒုက္ခဖြစ်ကြောင်းကိုသိရ။အဲ့ဒါတမှုရိယသစ္စာပြောပါရဲ့လေ။တမှုရိယသစ္စာ။ဒါကတမှုရိယသစ္စာကြောင့်ဗာသစ္စာရ။တမှုရိယသစ္စာ။နောက်တစ်ခါဒုက္ခရဲ့ထူးခြားကိုပြောပါရဲ့လေ။ဒုက္ခရဲ့ထူးခြားကို။အဲ့ထူးခြားကိုဆိုတာဒုက္ခရဲ့ထူးခြားကိုလည်းသူကជីជីဒုက္ခတင်းတင်းဒုက္ခမြန်မြန်ဒုက္ခနိမိတ်ဒုက္ခဆရာကရဲ့နိမိတ်ရဲ့ပြိယာတို့မှာဝိုင်းချတာနော်အဲ့ဒါကြီးကြီးဒုက္ခကကြီးမားတဲ့ဒုက္ခတွေရှိတယ်သိသိဒုက္ခတွေရှိမြန်မြန်ဒုက္ခနိမိတ်ဒုက္ခတွေဆရာကြီးရဲ့ဘုကုမှာဟောတဲ့တရားဆိုတော့ဘာလဲဒီမှာတွေ့ရဆိုရင်အဲ့ဒါပြောရလို့ညာတဲ့လာဆိုင်ရဲ့ဒီမှာကြောင်းအယောင်းဝင်ကြီးကောင်းနေတာမသိတာလေးဘူးရတယ်အဲ့ဒါဒီကနေ့သုံးရင်းဆွဲနေလာဖို့ပြီးတော့ဒုက္ခကရောက်လာတာနိမိတ်ချင်းရောက်လာအဲ့ပြောမယ်ဆိုရင်ပြက်ပြက်လက်လာတယ်ငွေကုန်ငွေကြီးကျန်တာရောက်လာတယ်ဇာတိရောက်တာနော်ဘယ်ညတော့လည်းမကြည့်တာသေးဘူးပေါ့ကဲဒါမှမဟုတ်ဒုက္ခတော့ရှိတော့ရှိနေတာပေါ့
အဲ့ကြောင့်မဒီလိုကဒုက္ခကဘောလာနေပါလားဆိုတော့သိရတာအဲ့ဒါဆိုရရကမရှိတဲ့အချိန်မှာမသိရနဲ့နော်အဲ့ဒါဆိုတော့ပြောမယ်ဆိုရင်တော့နေ့နေ့ဒုက္ခမြဲမြဲဒုက္ခပဲတချို့ဒုက္ခတွေကနေ့နေ့လာချို့ကမြဲမြဲလာတယ်အဲ့တော့ကြီးကြီးဒုက္ခတိတိဒုက္ခနော်ဒီလိုရှင်းတာကအလုံးနဲ့ပတ်တော့စေကုချင်မရတဲ့ဒုက္ခပြောပါရဲ့စေကုချင်မရတဲ့ဒုက္ခစေကုလို့မရတဲ့ဒုက္ခပြောပါရဲ့စေကုလို့မရတဲ့ကဲဖြစ်ပြကိုသွားစေကုလို့ရတယ်မရပါဘူး။ကဲမဖြစ်ပါနဲ့မပြတ်ပါနဲ့သွားစေကုလို့ရတယ်မရပါဘူး။ကဲတော့လို့တွေ့ရမယ်ကအဲ့လိုဒုက္ခဘူးနော်။အဲ့ဒါစေကုလို့မရတဲ့ဒုက္ခစေကုချင်မရတဲ့ဒုက္ခ။ကဲထိုင်လာတာညောင်းတယ်ညောင်းတယ်ကြောက်လေးပြန်လိုက်တော့ပျောက်သွားတာ။အဲ့ဒါမျိုးပဲပြောတာမဟုတ်သေးဘူးပြရတယ်။ခန္ဓာကိုယ်ကရုပ်သမဏဏမာလေးကြီးကြီးလိုက်တော့စေကုချင်တဲ့နေရာကိုစေကုလို့လည်းမရဘူး။အဲ့ဒါဆေးရုံခေါ်လို့လည်းမရဘူး။เสียงเปียกเลยนะกูบายเนียนเนจีเปียกบายเลยกูบายเนียนเนจียังเปียกบายเลยกูบายเนียนเนจีแกเจ็ดแล้วมาเจ็ดแล้วมาซื้อกูยายล่ะไม่ได้ครับซื้อกูจริงเหรอยายล่ะไม่ได้ครับกูเสียงวนตั้วก่อนเลยทีก็ขึ้นละเป็ดละขึ้นละเป็ดละขึ้นละไม่ตั้วเนาะเออเนี่ยมันเสียงเนี่ยทีเนี่ยมาละทุกข์เนี่ยทุกข์จังไม่ตีอ่ะเลยเสียล่ะจีจีทุกข์ทุกข์ทุกข์เมียนเมียนทุกข์นี่นี่ทุกข์ซื้อกูจริงไม่ได้ทุกข์စေကုလို့မရတဲ့ဒုက္ခဒါလည်းဒီဒုက္ခမျိုးကိုတော်တော်လေးဆိုကသိအောင်အကျိုးစားအောင်ပြန်တော့အဲ့ဒါဒုက္ခရဲ့အထူးကြောင့်ပြောပါရဲ့ဒုက္ခရဲ့အထူးကြောင့်ပြောပါရဲ့ဒုက္ခရဲ့အထူးကြောင့်ကဲသန္တာဘုရားကဖြစ်တဲ့မှာကိုစေကုခြင်းရရဲ့လားမရပါဘူးစေကုလို့ရရဲ့လားမရပါဘူးကဲဒီစုမြန်မြန်ဒုက္ခတွေပေါ်ဘူးလားပေါ်ပါဘူးကဲဒီစုကျတော့နည်းနည်းဒုက္ခတွေပေါ်ဘူးလားပေါ်ပါဘူးပေါ်လာတဲ့ဒုက္ခတွေဘာနဲ့လဲမြန်မြန်ပါဘူးအားလုံးကလည်းဒုက္ခရဲ့ထူးခြားပြောပါရဲ့လေဒုက္ခရဲ့ထူးခြားအဲဘိုက်ကြတဲ့ခေါင်းကိုက်တဲ့ကျောင်းကျင်းနဲ့ခန်းလာတဲ့အဲ့ဒီဒုက္ခတွေကိုပြောတာမဟုတ်ဘူးနော်အဲဒီနေရာမှာရုပ်ဓမ္မရဲ့ဖြစ်ခြင်းပြည့်ခြင်းနာမ်ဓမ္မရဲ့ဖြစ်ခြင်းပြည့်ခြင်းအဲ့ဒီဒုက္ခတွေကစေကုလို့ရရလားမရပါဘူးစေကုခြင်းရောရရလားမရပါဘူးအဲဒါကြောင့်မလို့ပြောတော့ဒုက္ခချောင်းလို့ကဒုက္ခရဲ့ထူးခြားပြောပါရဲ့လေဒုက္ခရဲ့ထူးခြားနောက်တစ်ခါဒုက္ခရဲ့အကျိုးပေးပြောပါရဲ့လေဒုက္ခရဲ့အကျိုးပေးအဲ့တော့ဒီတော့ဒီဒုက္ခကိုမရှိမှန်းနိုင်ဘူးဆိုသူ့ရဲ့အကျိုးပေးကလာတော့မှာပဲเนาะအဲ့တော့သူ့ရဲ့အကျိုးပေးကဘာဖြစ်လဲဒုက္ခပရိနိဗ္ဗာန်ဒုက္ခဒုက္ခနာတာဥပါယနာတာပြောပါရဲ့လေဒုက္ခပရိနိဗ္ဗာန်ဒုက္ခဒုက္ခနာတာဥပါယနာတာသူ့ရဲ့အကျိုးပေးတယ်เนาะဒုက္ခရဲ့ဆိုတာချမ်းသာဆွေးနေဆွေးနေပါဘုရားဒီလိုဆိုတာကဘုရားဆွေးနေပါဒုက္ခဆိုတာဘုရားဆွေးနေပါဘောမနတကဆွေးဆွေးနေပါဥပယတကပြေဆွေးနေပါကဲဒုက္ခရဲ့ချုပ်ပြုံကိုတော်အောင်လုံးစင်းသူ့ရဲ့ချုပ်ပြုံကတော့ဒုက္ခဆွေးနေတာမှာပြိဝါကိုချွေးရတာပဲဒါကဒီခန္ဓာကိုယ်ညပတ်သက်ပြီးတော့ဘောမနဒုက္ခပြိဝါဒုက္ခဘောမနတဥပယတဒုက္ခဆွေးနေပြိဝါကိုချွေးခြင်းဒုက္ခကိုရင်ဆင်းရဲ့ဘုံရတာစိတ်ဆင်းရဲ့ပတ်ရပြစ်စွာဥလောင်ရင်းမယ်။ဒါကြောင့်သူတော်တော်ဥပဒေကပွင့်မှုနဲ့ပြင်သာခြင်းမှာချွတ်ချွတ်ပြောင်းမှာသူတတ်တယ်လို့ဆိုတဲ့အတိုင်းပဲ။ဒါအတိအကျတက်မရောက်ခင်။ဒီကခန္ဓာကိုယ်ကြီးကသူတော်တော်စွန့်လို့ရဲ့မျက်နှာမှာအာမနိစ္စကဘလို့ဒုက္ခမျိုးမြောင်ကြည့်ရမလား။ကျမ်းမာဒုံမှာမြင်ရတဲ့ဒုက္ခ။နောက်လုံးကဘာလဲ။ကျမ်းမာဒုံမှာမြင်ရတဲ့ဒုက္ခ။ပြောပြောပါလေ။ကျမ်းမာဒုံမှာမြင်ရတဲ့ဒုက္ခ။အဲ့ဒါကြောင့်သူတော်တော်ရှာမနာမှာတိုက်မှတ်ခဲ့ပါမယ်နော်အဲဒါဒီတို့အမေမေကြီးကပြိယာတုတ်ဆိုတာနည်းနည်းထူးခြားတယ်ဆိုပြီးပြောတာလည်းပါတယ်နော်အကျမ်းပါတော့မှမြင်ရတဲ့ဆိုတာကာမန်ထိုင်းရပါတယ်အဲ့တော့ထိုင်းရကခန္ဓာကိုယ်ရဲ့ချိလိုက်တော့တာအဲဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်ဒီကျမ်းပါတော့မြင်ရတဲ့ဒုက္ခတွေအဲခန္ဓာကိုယ်ကတော့နည်းနည်းလေးစတဲ့လို့တော့ဒါရှူလိုက်ရှိုက်လိုက်ဝင်လေးထွက်လေးဒါရရဖြစ်လိုက်ပြက်လိုက်ဒုက္ခတွေနော်အဲ့တော့ခန္ဓာကိုယ်ကစစ်စစ်နဲ့ဒီကနေ့ဘောဝင်ခြင်းနဲ့အောင်းနဲ့ဥက္ကနဲ့ဒါဆိုရင်ကြီးလိုက်တော့ဘောင်းလေဒုက္ခကင်းတဲ့ခြင်းရလို့ရှိရမှာရှိပါဘူးဗျာဒုက္ခကင်းသွားတဲ့ခြင်းလို့ရှိရလားရှိပါဘူးဗျာဒါကြောင့်ခန္ဓာရည်ပြန်ဆက်လာဒုက္ခဒုက္ခပါဗျာဒါကြောင့်ခန္ဓာကြီးကဘာကိစ္စဒုက္ခပါဗျာမှန်လားအဲ့တော့ကျမ်းမာဒုံမာမြင်ရတဲ့ဒုက္ခပြောပါဦးလေကျမ်းမာဒုံမာမြင်ရတဲ့ဒုက္ခအာပါကတဒုက္ခပြောပါရဲ့လေပါပါကတဒုက္ခမထင်ရှားတဲ့ဒုက္ခပြောပါရဲ့လေမထင်ရှားတဲ့ဒုက္ခမထင်ရှားတာမရှိတာပြောတာပေါ့နော်အဲ့တော့ဒီနေရာမှာပြည့်တယ်
ဉာဏ်ရဲ့လုံးနဲ့ချိန်မှာကြောက်ပိုင်းလေဉာဏ်ရဲ့လုံးနဲ့ချိန်မှာအဲဒါကြောင့်ဒီလိုလေးတိုင်းကံပြန်လုံးကိုဉာဏ်ပြန်လုံးကိုဖွင့်ရမှာပဲအဲခုလိုက်တော့ခန္ဓာကိုယ်တွေကသဘောတရားတွေကတော့တမာဒီအားကောင်းရင်ကောင်းသလားအင်းဒီရီညီညွတ်ရင်ညွတ်တကားဓမ္မရိယသရောအင်းဒီရီညီမှာပြေးခဲ့တာပဲနော်အဲဒီကနေ့အင်းဒီရီနဲ့ညွတ်သွားပြီဆိုတဲ့အကြောင်းခန္ဓာကိုယ်တွေကဒီကနေ့မှမနေ့ချင်းနဲ့အောင်းနဲ့ပြုနေခံနေတဲ့ခဲခဲနဲ့ဒီလိုဒီခန္ဓာပြတာဉာဏ်ကကောင်းကြီးရတယ်ဒါကြောင့်ဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာလားတဲ့ဒီမှာကျေခန္ဓာပြတာဉာဏ်ကကောင်းကြီးတာပါခန္ဓာပြတာဘာလဲဉာဏ်ပြတာကခန္ဓာကောင်းကြီးတာကဉာဏ်ခန္ဓာကိုဘာရောက်ခန္ဓာရဲ့လည်းဖြစ်ပြမပြတဲ့ခြေဆိုရှိရတာခန္ဓာဆိုတာလည်းအရင်လာတယ်ပါပတ်သက်ရှိနေပါတဲ့ကျုပ်ရဲ့ခန္ဓာကိုယ်ကရှိပြီးပြနေတယ်ဓမ္မတွေရှိပါတယ်ဗျာတရားဟောချောပါတယ်မှာဟာဒါဆိုရင်ကျုပ်ကဘယ်လိုကြည့်ရမှာအတန်လေးဒီကောတာမန်ပဋိတ္တောခင်ဗျာကိုယ်ဝိုင်းဉာဏ်မေယောင်ကြည့်ပါအဲ့ဒါခင်ဗျာကိုယ်ဝိုင်းဉာဏ်မေယောင်ကြည့်တော့ခင်ဗျာကပူဇလေးအေးလေးလေးအိုက်တယ်ဟဲ့ခင်ဗျာကကြည့်ပြောင်များလာဘာလို့ပြောတာလဲခန္ဓာပါပြောပြောပြောခန္ဓာခန္ဓာပေါ်နေတာအေးလာလက်ပါတတရှိတယ်ခင်ဗျာဘုရားတော့ဘယ်လိုဖြစ်တယ်နော်အေးလာလက်ပါတတရှိတယ်ခန္ဓာကြီးကတရားမြတ်တယ်အဲချုပ်ကမျိုးကြီးရတယ်တန်လိတိကိုတာမန်ပဋိပတ်ကိုဟာကိုပိုင်ဉာဏ်မြင့်မြောင်ရှိပေါ်ဗျာတဲ့ကိုပိုင်ဉာဏ်မြင့်မြောင်ရှိကြတယ်တန်လိတိကိုတာမန်ပဋိပတ်ကိုပိုင်ဉာဏ်ဖြင့်မြောင်ရှိပြောပါလေကိုပိုင်ဉာဏ်ဖြင့်မြောင်ရှိကဲကြည့်တော့ခန္ဓာကိုယ်လေးကရှင်းပြမှန်းတယ်ကတ္တမပြောပါလေရှင်းပြမှန်းတယ်ကတ္တမကိုကြည့်ရင်ချုပ်ကဘာလို့ဖြစ်မှာလဲအာကာလိကိုခံမလေးရှုပ်နေပြီဗျာအာကာလိကခံမလေးရှုပ်နေပြီအာလက်ရှိကြောင်းလေယခုကျင့်ရခုကျူးပြင်းပါပဲယခုဖြစ်ပြမဲ့တိုက်ရအဲ့ဒီချိန်မှာဒီလိုပွားနေတာပဲဒါတော့ယခုဖြစ်ပြမဲ့ပွားညာနေတဲ့ကြောင်းလို့ကိုရှုမှတ်နေတယ်ဆိုတဲ့ကြောင်းလို့ရေအဲဒီဘက်ကဒိဋ္ဌိကင်းစင်စီတာတဏှာကင်းနေတာပဲအဲဒီဘက်ကလည်းတစ်လုံးခဲလောကမှာဒီဇိုင်းမှတ်မဲ့ခန္ဓာပြတဲ့သဘောတရားတွေအချင်းရင်များစွာချိပါများတဲ့ကြောင်းလို့ဘဝဘဝနစ်ဆက်ခဲ့တဲ့ဒိဋ္ဌိနဲ့ဝိသုကိစ္စကင်းစင်တာပေါ့ဗျာဒါကြောင့်မလို့အာကာလိကအခါမင်းကျူပြင်းတယ်ဒါတော့သိဉာဏ်နဲ့ပြုတ်ရင်သိဉာဏ်ပိုင်းဆိုင်မှာနေတော့ပါဒါတော့အပွားဉာဏ်နဲ့ဒိဋ္ဌိကိုပြုတ်ရတာအပွားဉာဏ်နဲ့ဆိုင်ရမှာအဲဓမ္မဆွင့်ပြီးပြီးတော့ကောင်းပါအဲတော့အပွားဉာဏ်နဲ့ဒိဋ္ဌိကိုပြုတ်နိုင်တော့မယ်ဆိုရင်အဲဓမ္မရဲ့ဆွင့်ရင်ကိုယ်ရည်ကိုယ်ရည်အားကောင်းပါမှာအဲတော့သရောနုကအဲသမာဓိအားကောင်းမှနဲ့အိန္ဒိရီညတ်စွာကြည့်ပြရမယ်အဲကြည့်တဲ့မှာတရားနဲ့ပညာဝိရိယနဲ့သမာဓိအိန္ဒိရီညတ်ကိုမလို့လားဟုတ်ပါဗျာဒါတိခာဝိရိယဆိုင်ပညာနဲ့ဤပြောပါလေပညာပညာဆိုင်ပညာနဲ့ဤဒါခန္ဓာကိုပေါ်လို့များရှိမရှိဘူးခန္ဓာမှာပေါ်လို့များဘယ်တော့မှလိုပဲပေါ်လာတာနောက်ကဉာဏ်ရဲ့ဆုံးရချက်ချပြရတယ်ဒါဆုံးရချက်တဲ့အပိုင်းနေမှာဆိုတော့နောက်တဲ့လူတိုက်တွန်းနေတာကမိလိဏပညာပေါ့နော်ဒီမိလိဏပညာရဲ့အကြောင်းလေးတွေဆရာတော်ရည်ကအလေးရတဲ့ဆိုဝေဒမှာတက်ထွက်လာရှိတယ်အဲဒီမိလိဏပညာဆိုရင်တို့ဒါလက်စီလက်ကောင်းနဲ့နားလက်ကောင်းနဲ့ဒီကမှာလူငယ်တွေအများကြီးပါအများကြီးဖတ်မှတ်တဲ့စာအုပ်ပဲเนาะဒီလိုမိလိဏပညာဆိုတာကဒီပညာပရမတ္ထံသောဝိပဿနာနောက်လောဘသဘောဝယုတ်ဒီအာဂမယုတ်ဉာဏ်ပြီးပညာပညာပွဲနောက်ဆုံးနိဗ္ဗာန်ဝန်ဆန်တဲ့ဒီအကြောင်းတရားတွေအားလုံးကိုမိအဲ့ဒါအမေးပြေထုတ်ခဲ့တာเนาะဒီဟာဒီမိလိဏမင်းကြီးနဲ့အရှင်သာဂတိဆိုတာလည်းပဲသူတို့ရဲ့ဇီယအကြောင်းလေးတွေကိုလည်းစိတ်ဝင်စားကြအောင်ကောင်းတယ်เนาะအဲ့တော့စိတ်ဝင်စားကြအောင်လို့ဆိုတာကဒီမိလိဏမင်းနဲ့ရှင်နာတပင်ဆိုတာကမိလက်နေရာဖြစ်တဲ့မြန်မိလက်နာမင်းကြီးဆိုတာလည်းပဲမိလက်နေရာမှာအမှန်တကယ်ကျွမ်းကျင်အဲဒီဘက်ကဘုသူရှင်နာတပင်ဆိုတာလည်းပဲအဲဒီဘက်ကဘုသူဖြစ်တဲ့နေရာမှာကအမှန်တကယ်ကျွမ်းကျင်အဲ့ဒါကလည်းသူတို့အကြောင်းတော့မှအရှမ်းမလို့ပြန်ဒီဥသောဘဝဝေယဝစ္စဆောင်ရွက်ခဲ့တာဘာဆောင်ရွက်ခဲ့တာဝေယဝစ္စဆောင်ရွက်ခဲ့တာအဲ့ဒါဝေယဝစ္စဆောင်ရွက်ခဲ့တဲ့ဘုသူဘုကရမဆုံမိလက်နာမင်းကောင်းနေရာကိုရင်ဒါကိုကိုရင်ကကျောင်းထဲမှာအမိုက်မချုံရင်ဘုရားကတော့ဝမ်းမဲ့ကိုမြဲကြည့်ကြာအမှန်တော့ဖိုက်ပွားကြုံလိုက်တာဘုရားဖိုက်ကမချုံဘူးအဲ့တော့ကျောင်းထဲကကျောင်းကဘုရားကိုရှင်နာမတိကောင်းရဟန်းတော်ကဆီးနေတာဒါရသည်နဲ့နေနေကဘုရားကဝင်ရင်လာတဲ့အမိုက်ကျုံဆိုတော့ဒါနဲ့ဘုရားအမိုက်ကျုံနေတယ်သူလည်းပဲအစောတော့စိတ်ထဲမှာမလို့ချင်ဘူးဘုရားဆိုတော့သူစိတ်ကနော်အဲ့ဒါနဲ့ဘုရားရဟန်းတော်ကဖိုက်တော့သူလည်းပဲလုံးလိုက်တယ်မိလိနာမင်းကကောင်းလျာဘုရားအဲ့ဒါနဲ့အမိုက်ကျုံပြီးတော့အမိုက်ကိုသွားပြည့်တော်ပြီလို့ဆိုတော့ဘာစကားလဲဆိုတော့ဒီကဲ့သို့အမှန်ကျုံပြည့်ရတဲ့ကောင်းမှုကြောင့်ဖြစ်လျာသွားမှာမေးဖို့မေးတဲ့နေရာမှာကျွမ်းကျွမ်းကျင်ကျင်မေးနိုင်တဲ့ပုံကိုပြရပါတယ်အမှန်ကျုံတဲ့ပုံတော့ဝေယောသာဝေယောသာဒါနဲ့ပဲဘုရားကဦးဇင်းတော့
Yang nak dia senang beri nama. Pilih apa orang ni? Jangan mah ego yang beri nama. Pilih nama yang siapa? Tuan nama tau tak? No. Kalau wayosa tu tu beri dia, bila tu jadi tu lah. No. Tanah macam ni dah lima. Di kuduri kan, contoh bandar, bila kan, bukan rumah dia, okay, macam kipian dia lah. No. Kalau bila nak minjam, dia pun bila macam join dia. Tangan orang sini ni sebab bila nak minjam, minggu, minggu macam contoh, minggu ni nak kipian. เดี๋ยวนี้เรามีอาชีพทำเป็นคนที่ไร้เชี่ยวชาญก็ส่งมีดาวก็มีแรงงานดีนะเนาะแต่เนี่ยมีเรื่องมีอาชีพจริงๆเนี่ยตัวมีเรื่องมีชีวิตจริงๆเนาะเดี๋ยวอีสุบุมาเป็นอาชีพสิ่งต้องตัวมีดาวแต่เนี่ยอะไรเนี่ยงานที่เด็ดๆๆที่รุ่นนี้เราต้องเชื่อในเรื่องนี้ไม่ว่าละอะไรกันเนี่ยเชื่อในเรื่องนี้ดูไม่ยากเลยเนาะเยอะเลยชีวิตจริงๆอีสุบุมาเป็นอาชีพสิ่งต้องตัวมีดาวแต่เนี่ยมีเรื่องมีเรื่องพวก เอ็มจีเราตั้งมาเรื่องต้องเรื่องชีวิตเราดีตั้งมาเรื่องเรื่องเจ้าหนึ่งมาชีวิตชีวิตตัวเราเลยเป็นอะไรนักดีเนี่ยสุขภาพดีเนี่ยนับไปเอาเสียแต่เนี่ยอะไรมาเยอะแยะมาเยอะกูมาตั้งมาเรื่องแต่เนี่ยมามันเนี่ยเดี๋ยวเห็นหน้ามึงแกดูมามันมันดีเนี่ยชีวิตมึงแกดูดีเนี่ยว่าตอนนี้ดูอย่างไรชีวิตเราดีแต่เนี่ยตอนนี้เราชีวิตยาลันนักดีเขาเด็กใหญ่เดี๋ยวเราไม่คนเรื่องไม่เจอไม่ว่า เสียงยาลีดอกไม่มีจูเล่ที่ดีเสียงยาลีดอกไม่มีจูเล่ปาที่ดูเลยสั่นละสั่นเลยแต่ที่ดูเสียงเล่นเลยนะยังไม่รู้ว่ากันไม่ได้เจอเสียงมาเจ้าเล่นเจ้ามาพี่เจ้าเสียงมาพูดเนาะว่าเสียงเมย์มูรุจ้ามันมีเจ้าเสียงยาลีดอกพี่มาเลยเฮ้ยเด็กเด็กว่ากันถ้าสั่นด้วยเด็กว่ากันไม่ได้นะเพราะชีวิตว่าเนาะเฮ้ยมันไม่ได้กันอยู่กันถ้ากันเนี่ยเป็นยาสลับบาร์มาสลับบาร์ แต่มันเอาไปแต่งงานที่อภัยนี่ก็สาดอาลุมาส่งที่เราเด็กมาเนี่ยธรรมะรัตตาโกงน้องไอ้ธรรมะโกงไปเนาะแต่เราเรียกติดฟัดเต็มเลยดูเรื่องมันกูเนาะลุงเอริกเราไม่มีอภัยไม่มีอะไรติดกันเนาะเจเนียนดูจีรุทุ่มเบลล์ดูว่ามีมีอยู่ยังเนาะที่อยู่ที่พวกนี้มีอยู่เนาะแกพวกนี้ได้กันมีอยู่เนาะแกจริงเนาะแต่ไอ้เรื่องมันมีอะไรกันอ่ะโอ้วิวัฒนาชีวิตธรรมะคันดาวะมาดูเรื่องสังขี สร้างนาฬิกาตัดดีจีไรนาฬิกาเป็นสร้างนาฬิกาตัดดีจีไรนาฬิกาเป็นอันนี้ก็คือเสนอเรื่องการยามีการจำเป็นต่างปริศนาคุณนั่นเป็นไงกายสมองวิญญาณดุกัดต่างประเทศนี้เดี๋ยวที่เราไม่มาดุกิเรื่องมาขันนาฬิกาจริงๆเขาจะประมาณเท่าไหร่ยามีมาเดี๋ยวเราพูดได้ว่าเตียงไหนเตียงไหนว่าเตียงเราเอาไม่ใส่ไม่ได้ เอ้ยลูกมานาฬิกาเตียนนะเนี่ยนะขันดาเลยเยอะไปเลยนาฬิกาเตียนนะเนี่ยนะขันดาเลยแต่ที่ได้เดือดร้อนนี้ที่ดูการชงดูยันเนี่ยชีเมสุยนะขันดาดูเรื่องมาดูการเกณฑ์เนี่ยชีเมสุยนะชีเมสุยนะเยอะไปชีเมสุยนะขันดาอย่างนี้ชาลาดูการดูการไม่ได้เดือดร้อนนี้อะไรอย่างเดียวเนี่ยชีเมสุย เจ้ามาอยู่ตรงนี้เฉยๆสิว่าอารมณ์เฉยๆสิว่าขันนายาลินักชาลาตัวก้าตัวก้าแล้วจะมุ่งดูแลกันดูดูไม่เฉยๆเลยขันนายผู้อยู่สองชิ้นอะไรปุ๊บวะเบ็ดดอมมาเฉยๆเลยเดี๋ยวไปยังเลือกขันนายผู้เล่นละชิดดูกันเนี่ยเดี๋ยวไปยังไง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 เดี๋ยว
ရာလူမိုက်ချင်ရာခန္ဓာကိုယ်ကိုစောင့်ကြည့်ရတဲ့ကဘယ်တော့မှကျန်းမာလို့ရောဘူးရတယ်။ဘာကြောင့်ခန္ဓာရတယ်ညာဘာသစ္စာ။ဖြစ်တာလေဒုက္ခပြတ်တာလေဒုက္ခအဲ့ဒါကျန်းမာတုံးမှာမြန်တဲ့ဒုက္ခပြောပါလေကျန်းမာတုံးမှာမြန်တဲ့ဒုက္ခဒါဒီခန္ဓာကိုယ်မဖြစ်မပြတ်တဲ့ရှင်ရှိရလားရှိပါဘူး။ဒါရှိတာဖြစ်ပြတ်နောက်တာမြန်ပြောပါလေရှိပါဖြစ်ပြတ်နောက်တာမြန်ဘုရားမှာတော့ရုပ်ရှိတော့မှပဲကြည်ကြည်အဲဒီဘက်ဆွေးရှိတော့မှပဲသွားတာဝိရဏရှိတော့မှပဲသွားသွားအဲဒီဘက်ဓမ္မနုပဒနာရှိတော့မှပဲသွားသွားဒါကြောင့်ခုအပိုင်းချင်းကတော့ဒီဘက်ကဓမ္မနုပဒနာကိုထားရတော့ဒုက္ခသစ္စာလို့ဆိုနေချာတာနော်အဲဒီဘက်ခန္ဓာကိုယ်ရဘယ်တမှာလိမ့်မယ်ပေါ်လာပေါ်လာဘာသစ္စာဒုက္ခသစ္စာဒါယေရှုမှာလည်းခြင်းညာဝင်တဲ့ပြုနေကနေခြင်းနဲ့ဘယ်တမှာလိမ့်မယ်ပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တယ်ကြဒုက္ခသစ္စာအစစ်ပဲဆိုပြီးတော့ဆုံးရဲ့ချဖို့ရတယ်ဆရာကြီးကဒီနေရာမှာနောက်တဲ့ဗာမိတ်လေဆိုတယ်ဒါကကျွေးတယ်ခင်ဗျားတို့အရှိကတော့ပုံပုံပြတာသိဖို့လိုတယ်
ဘယ်လိုဒီနေရာမှာစာတိကိုကျုပ်ကပြောတာလဲဉာဏ်တိကိုပြောတာလဲစာတိရတာတိတာပေါ့ဗျာတရားနိုင်တဲ့ဒုက္ခသစ္စာဒါပြောနေတာအဲ့လောက်သိနေတော့ဘယ်ရမှာခံကျွေးအဲ့လောက်သိရတော့ထပ်ထပ်တက်တာနှုတ်ကတော့ပြောနေတာပဲဒီအတိကိုပြောတာကဘောတဲ့ဒီနေရာဉာဏ်တိကိုပြောတာပြောပါရဲ့လေဉာဏ်တိကိုပြောတာပြောပြောပါရဲ့လေဉာဏ်တိကိုပြောတာအဲ့စာတိကလည်းတော့ဉာဏ်တိစီသွားရမှာနော်ဒါကစာအရှိကတော့ဟုတ်ဘူးအတိဟုတ်ဘူးလို့ကဲရှိနေတာကဘာသစ္စာဘာသစ္စာဘာကြောင့်ဒုက္ခသစ္စာလဲဖြစ်လေခြင်းပြက်လေပြက်ဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာဘာကြောင့်ဒုက္ခသစ္စာလဲဖြစ်ပြီးတော့ပြက်နေပြန်ပြောမယ်ဘာကြောင့်ဒုက္ခသစ္စာလဲဆိုတာလေဖြစ်ပြက်ကဒုက္ခမှန်တာကသစ္စာဖြစ်ပြက်ကဒုက္ခမှန်တာကသစ္စာဒုက္ခဆိုတာတော့စာတိနဲ့ပြရတယ်ဘူးနော်အဲ့ဒါဉာဏ်ကြီးကဖြစ်တာလေဒီပြက်တာလေဒီပြောပါလေဖြစ်တာလေဒီပြက်တာလေဖြစ်ပြက်ကဒုက္ခအမှန်တရားသစ္စာပဲနော်အဲ့ဒါကသဘောလုံးသဖြင့်တာဖြစ်ပြက်ဒုက္ခသစ္စာအမှန်သိနိုင်အောင်ဒါကြိုးစားနေရမှာပဲနော်အဲ့ဒါကြောင့်မစိုးရဆရာကြီးသုံးပါလေဆိုလို့မိတာကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခပြောပါလေကျမ်းမာတုံးမှာမြင်ရတဲ့ဒုက္ခစေကူးချိန်မရတဲ့ဒုက္ခပြောပါလေစေကူးချိန်မရတဲ့ဒုက္ခပြောပါလေစိတ်ကိုမရတဲ့ဒုက္ခဒုက္ခရဲ့ထူးခြားမှုဒါလေးပြီးနော်အဲဒါဆရာတော်လည်းကြီးကတော့ဒီနေရာမှာဒီအပိုင်းလေးပြီးပေးတာတကယ်လို့ဒါမလို့ဆိုသူ့ရဲ့အကျိုးကြီးတာဘာရအောင်ဒုက္ခပရိနိဗ္ဗာန်ဒုက္ခဘောမနာတာဝါရပြန်ပြီးတော့မဒုက္ခဖြစ်ခြင်းကိုဖြစ်ရတာဒုက္ခမသိလို့ဒုက္ခမသိလို့ပါဗျာအဲဒုက္ခပရိနိဗ္ဗာန်တော်နဲ့ဒုက္ခပရိနိဗ္ဗာန်ဒုက္ခဘောမနာတာဝါရနာဆိုရင်ဘုဆိုရင်ဘုညဉ်ကိုစဉ်းရစဉ်းရပြစ္ဆာပြောင်းနေဒီတရားတွေကကျိုးသက်တရားတွေကပေါ်ရှင်လို့ပေါ်လာတာဒုက္ခကိုသိရတာဟုတ်ပါဘူးမင်းတို့ပါဗျာဒုက္ခကိုသိသွားတဲ့အခါမှာတောကလည်းခလာတော့ပရိဒိဝါလည်းခလာတော့ဒေါမနတာဥပယကဒီတရားတွေလည်းခလာတော့ဟဲ့ဒါကြောင့်မလို့ဘုရားယန္တာရှင်ရဲ့ပြည်တွေကတောကပြီးပြီးတော့ဒုက္ခဒေါမနတာဥပယကဒီတရားတွေခလာတော့ပရိစ္ဆာဆုံးမှာစောဝိုင်းနေတာမှာဆရာရဲ့ထည့်ထားတာလေနော်အဲ့တော့ဆိုင်းနေမှာဒီတရားတွေဖြစ်လာလဲဆိုရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှရှိတယ်မရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှရှိဘူးတဲ့အဲ့ဒါခန္ဓာရဲ့အကျိုးသက်တရားတွေနော်မရှိတဲ့ပုဂ္ဂိုလ်ကဘုရားယန္တာမှရှိတော့တရားယန္တာရဲ့ခန္ဓာလည်းဖြစ်ပြရတယ်အဲ့ဒါနဲ့ဒီဒုက္ခကိုပိုင်ပိုင်နဲ့နဲ့ဖြေထားတဲ့အကြောင်းကိုဆိုအဲ့တော့ဖြစ်ချင်းကြောင်းလည်းပဲမပြောတော့ပြက်ချင်းကြောင်းလည်းပဲစင်းရတော့အဲ့တော့သူတော်လို့ဆုံးနေမှာတော့ဒီမှာကြည့်ရတော့ဖြစ်စာကိုတွေ့တဲ့အခါကျတော့သူကဖြစ်ကိုပြီးတော့ပြောတယ်တတ္တရာတိစစ်ချက်လာရင်နော်အဲဒီကောင်ကဖြစ်ကိုပြုတော့ပြောတယ်ဗျာလေခင်ဗျားတို့သတ္တရတိဖြစ်တယ်အဲဒီကောင်ကဖြစ်ကိုလူတိုင်းကြက်ကြတယ်ဗျာပြက်တာကိုလူတိုင်းလက်မခံတော့ဘူးအဲပြက်တော့စိတ်ကစင်းရတော့ပြည်ညာချောက်ဆိုတော့အုပ်စရာတွေတာတက်တယ်ဒါတွေကဘာကြောင့်ဖြစ်ရတာလဲဆိုတဲ့ခါကျတော့လေခန္ဓာအမှန်တော့မသိတော့တတ္တရာတိကနေစဉ်းစားလာတာဒါတော့ဒီနေရာလေးဖြစ်ပြီဆိုတာနဲ့ကတော့တန်တရာမင်းနဲ့တန်တရာကိုစိတ်စားစရာလာတော့ဒီတော့ဒီဒိဋ္ဌိကမစိက္ခာရှိနေပြီဆိုကြတယ်အဲ့ဒီပုဂ္ဂိုလ်ကတောကဝိညာဉ်ကဒုက္ခဒေါမနတာဥပါယတာဆိုရင်သူ့ရဲ့ကျိုးဆက်တရားတွေကလာတော့တာပဲ။ဒါကြောင့်ဒုက္ခရဲ့ကျိုးပေးကိုပြောပါရဲ့လေ။ဒုက္ခရဲ့ကျိုးပေးကိုပြောပြောပါရဲ့လေ။ဒုက္ခရဲ့ကျိုးပေးကိုပြန်ရတာလေဒုက္ခခန္ဓာကပုဂ္ဂိုလ်တ္တဝါလားဓမ္မလား။ဓမ္မ။ဓမ္မလို့သိကြတယ်တက္ကရာလေးကိုစဉ်းစားတာ။ပေါ်လာတဲ့ဓမ္မလေးကဖြစ်ပြီးပြက်တာလို့ဆိုတော့တက္ကရာလေးကိုစဉ်းစားတာ။ပြန်ပြီးတော့စားပြီးတော့ဥစ္စာတွေမစင်ဘူးလားအဲဒါဝိပဿနာတော့ဓမ္မမသိဘူးဆိုရင်ညတော့ဖြစ်တော့သိကြရဲ့ညာလေဒါဖြစ်တော့သိကြရဲ့ပြက်တာကိုသိနေလို့ရှိဘူးပြက်တာကိုမကြိုက်ဘူးဥစ္စာတွေကလာပါဘူးအဲဒီတော့ကတော့ဖြစ်တာကိုတော့လို့ဆိုလို့ချက်နေပြန်ရတော့တတ္တရာတွေဖြစ်မှာဒါဖြစ်ခြင်းကိုပြက်လာတော့ဒုက္ခကိုပိုင်ပိုင်နေတယ်မသိဘူးပြောပါရင်လေဒုက္ခကိုပိုင်ပိုင်နေတယ်ဒါဒုက္ခကိုပိုင်ပိုင်နေတယ်ပြည့်ရဲ့ပုဂ္ဂိုလ်ကတော့နေအဲဒီဘက်ကဥစ္စာတို့ဒုက္ခသတိမှာဒုက္ခဒေါမနကဥပါယကတရားတွေပါလေတေဝိသံဖြစ်ခုလားအဲဒါကြောင့်ဘုရားယန္တာရှင်မြတ်တွေပါလေတော့ဖြစ်တော့အဲဖြစ်တော့ကပြတ်တော့ကခန္ဓာမှာရှင်ရရပါလေအဲရှင်ရတော့ပိုင်ပိုင်နဲ့နဲ့ဤထားတဲ့အတွက်ကြောင့်လို့ဒုက္ခလည်းမလာတော့ပရိဒိဝါဒနာဒုက္ခဒေါမနကဥပါယကတရားတွေလည်းမလာတော့ဖြစ်ချင်းရန်ရင်ပြက်ချင်းရန်ပြက်ကြပါလေဖြစ်ချင်းရန်ရင်ပြက်ချင်းရန်ဒါဆရာတို့ကြီးနေအရှိကတော့ဟုတ်နေပြီအတိဟုတ်ဘူးပြောပါရဲ့ရှင်သာဟုတ်ပြီပြောပါဦးအရှင်ကခန္ဓာဘယ်နှပါအာဘာသစ္စာဘာသစ္စာရှိကတော့မဟုတ်ဘူးလားဟုတ်ပါဘူးဓာတ်တိဆိုတာဉာဏ်ဉာဏ်ပါဒုက္ခရဲ့ရှုပ်ရသိရပြောပါရဲ့ဒုက္ခရဲ့ရှုပ်ရသိရ
အဲ့ဒါကနိရောဓသစ္စာပြောပါလေနိရောဓသစ္စာအဲဒီနိရောဓသစ္စာဆိုတာဘလောင်းတော့တပ္ပိတ္တံတပ္ပိတ္တံကလည်းတရားပညာတို့ရဲ့အတ္တနိဗ္ဗာန်ကိုပဲအတ္တမဟုတ်တော့တည်ရဒီပါဠိတော်ထောက်အရေးရပါလေနေသောရပင်္ဂလာဥပါဒဝေယသမိတော်ဥပ္ပစိတ်တော်နိရောဓသစ္စာတေသံဥပါဒဝဒုခောဒီလိုအဲ့ဒီပါဠိတော်ထောက်မှဆိုရင်လည်းပဲအဲ့မှာကြည့်တော့တေသံသူဖြစ်ပြနေပါလို့ဥပါဒဝချုပ်ဆုံးရတယ်ဒုခောဒိဋ္ဌံအဲ့တော့ဖြစ်ဖြစ်ဆုံးသွားတဲ့သဘောလေးကိုနိဗ္ဗာန်ကိုလို့အဲ့ဖြစ်ဖြစ်နဲ့ရှိမှတော့ဒုက္ခစရာရှိပါမှာဖြစ်ဖြစ်ကဆရာဒုက္ခဒါနဲ့ပြင်းတဲ့သူဖြစ်ပြနေပါလို့ဥပါဒဏ်ကိုချုပ်ဆုံးရပြီးဒုက္ခနိဗ္ဗာန်ရတယ်။ကဲနိဗ္ဗာန်မှာဖြစ်ခြင်းလည်းမရှိဘူးပြက်ခြင်းလည်းရှိအောင်။ကာလသုံးပါးကလည်းလို့ဖြစ်ခြင်းလည်းမရှိဘူးပြက်ခြင်းလည်းမရှိဘူး။ဒေသဝရသင်္ကာရဩဘတဝေအမိတော်ဩငယ်စေတဝါနိရောဓသတိတေတံဥပါဒဏ်မဒုက္ခနေသာဝရတေကာသင်္ခါရကဖြင့်နေသာသာပြန်ဩမရဝေသမိနောဥပါဒကဖြင့်ဝေယကပြန်ဖြစ်ကြလေဓမ္မပြက်တာလေဓမ္မသမိနောကတရားဩဘေစေတဝါနိရောဓသတိဖြစ်လာသည်များပြောင်းပါလေဖြစ်လာသည်များပြောင်းပါလေဒါကြောင့်ဖြစ်ကြလေဓမ္မပြက်တာလေဓမ္မဖြစ်ပြီးပြက်လို့ပါသစ္စာသမ္မာသစ္စာအာလောကပြပြပြတယ်ဘုရားရှင်ဘယ်နာစဉ်ဘုရားပြတင်းတန်ချုပ်ပြတယ်ဘာလို့ရူပတော်ချုပ်ဆုံးရပြီသူခေါ်နေတယ်အဲ့ဒါဒိဗ္ဗံဒိဗ္ဗံဆိုတာဆယ်တော်ပြားကြီးနဲ့ကလုံးစင်နေမှာပါလာတယ်လုံးပင်နေမှာနော်ဒိဗ္ဗံဆိုတာဖြစ်ပြဆုံးနေတယ်ပြောပါလေဖြစ်ပြဆုံးနေတယ်ဒိဗ္ဗံဒီဘယ်လိုရှိတာလဲဖြစ်ပြဆုံးနေတယ်ဒါဖြစ်ပြဆိုတာဖြစ်ပြချင်းရှိလို့ဖြစ်ပြဆုံးရပြီနေတယ်ဟဲ့လေအဲ့ဒါမိဒေါဒသစ္စာပြောပါလေနိရောဓသစ္စာဟဲ့နိရောဓသစ္စာဆိုဒုက္ခကြီးရှုပ်ရတာဆန္ဒနိဗ္ဗာန်နိဗ္ဗာန်ဟဲ့တော့ကငြင်းရတဲ့ဘောအဲ့ဒါမရိညာကတော့ဆန္ဒတိုင်းမိညာကိလေသာချုပ်တဲ့နိဗ္ဗာန်လို့အဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်လို့ဒါရှင်လုံးမြင်ရတဲ့နိဗ္ဗာန်ကိုသိမှရမယ်နိဗ္ဗာန်နော်ရှင်လုံးမြင်ရတဲ့နိဗ္ဗာန်ဆိုတာကဘယ်လိုလို့ဆိုလို့ဒီမှာကိလေသာချုပ်အောင်ရှင်လုံးလည်းကိလေသာချုပ်တဲ့နိဗ္ဗာန်အဲ့တော့ဒီမယံနဲ့နိဗ္ဗာန်ဆိုတာကတော့ဘယ်သလိုလဲခန္ဓာစသိဉာဏ်နဲ့ပြန်ရဲ့ဘုရားယန္တာမျက်မှောက်ပြုထားတဲ့နိဗ္ဗာန်ကိုပြောတယ်เนาะသောဝါဒိတာနိဗ္ဗာန်ရူပါဒိတာနိဗ္ဗာန်ကိုဒီအလုတ်စစ်ပွားတာเนาะအဲ့ဒီတော့နိဗ္ဗာန်နိဗ္ဗာန်ဆိုတာဘာလဲနိဒေါဒသစ္စာပြောပါလေနိဒေါဒသစ္စာအဲ့ဒါကြောင့်ဒီလိုလိုဒီနေရာမှာကိုယ်မကြည့်လိုက်တော့နိဗ္ဗာန်ကခန္ဓာစသိဉာဏ်သွားတယ်ဗျာကိုယ်ခြင်းဒုက္ခလည်းရှိတယ်ဘုနာခြင်းဒုက္ခလည်းရှိတယ်ဘုသိခြင်းဒုက္ခလည်းရှိတယ်ဘုအဲဒီတော့နိဗ္ဗာန်မှာတက်ပြီးတော့နာရီချင်းပဲပဲတည်းကအောင်မြတ်ရတယ်ကူတဲ့စနေမှာအဲဒီဒုက္ခမျိုးကိုနှိစ္စရဒီခန္ဓာကိုယ်ကြီးလည်းရှိတော့အဲဒါကြောင့်နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ဆိုတာငြိမ့်ပြီးတဲ့သဘောလေးပြောပါရင်လေငြိမ့်ပြီးတဲ့သဘောနိဗ္ဗာန်ဆိုတာဘယ်သွားလဲငြိမ့်ပြီးတဲ့သဘောအဲဒါကြောင့်ငြိမ့်ပြီးတဲ့သဘောကနိဗ္ဗာန်ဒီနောဒသစ္စာဒုက္ခရှုပ်ရတာနိဗ္ဗာန်ဒုက္ခရှုပ်ရတယ်ဘာလဲငြိမ့်ပါအဲဒါကြောင့်ဒုက္ခကိုသိရတဲ့ဉာဏ်ပဲတည်းဒုက္ခကြီးကြောင့်ပြီးရတယ်ဒါကလည်းအဲ့တော့ဒုက္ခရဲ့ထူးခြားမှုကိုသိရတယ်ဒုက္ခရဲ့ချူးမေးမှုကိုသိရတယ်တော့ဒုက္ခရဲ့ချုံရာကိုသိရတယ်အဲ့ဒါကနိဗ္ဗာန်ဒီရောဓသစ္စာအဲ့တော့ကျွန်တော်တို့ဒုက္ခရဲ့ချုံရာခြင်းပြောပါရဲ့ဒုက္ခရဲ့ချုံရာခြင်းမဂ္ဂသစ္စာပြောပါရဲ့မဂ္ဂသစ္စာခန္ဓာကိုယ်လေးကဗေဒမာလေးလိုကြည့်လိုက်ရင်သံဃာလေးမှန်ကန်တော့သမထေကမှာမှန်ကန်သောဆုံးဖြတ်ချက်ချမှုရှိရတယ်။သမဝိုင်းမှာမှန်ကန်သောယူကမှာသမထေမှန်ကန်သောတည်းသမသမထေမှန်ကန်စွာတည်ရှိရတယ်။အဲနောက်ကသမဝါစမှန်ကန်သောသရသမကမနာမှန်ကန်သောအမှုလုပ်မယ်။သမအာစီဝမှန်ကန်သောတပ်ပုံမှု။အဲဒါသီလသမထေပညာသစ္စာသုံးရဲ့ရှင်းမြတ်ပြုဘက်ကမဂ္ဂသစ္စာဘာသစ္စာလဲ။မဂ္ဂသစ္စာ။အဲဒါကဆရာတော်ကြီးကတော့မြတ်လို့များတဲ့တစ်ကိုရှင်းနေတာပြ။ဒါတစ်ကိုရှင်းနေလိုက်တာခန္ဓာမှာရှုပ်ရှင်လေယောဂတက်ပေါ်တယ်နော်အဲနောက်ကရှင်းနေလိုက်တာမသိရှင်းပါဘူးနော်အဲ့တော့ဖြစ်ပြပြောတဲ့ဆိုတာများတယ်ပြောတယ်တစ်ပြီးရင်ဒီလိုပြောလိုက်တာတစ်ကမရှိတော့ဘူးပြရတယ်အဲ့တော့တစ်ပြီးရင်ဒါတစ်ကပြောမယ်ဆိုရင်ရှုမှန်ကနှစ်ကရှုမြန်ပေါ့ဗျာဆိုတော့ရတယ်ရှင်းရှင်းလေးလေးပြောတာနော်အဲ့တော့တစ်ကရှုမှန်ကနှစ်ကရှုမြန်ပေါ့ဗျာအဲ့တော့နောက်ကနေလိုက်ပြီးပေါ့ဗျာအဲ့တော့ဒီတော့ကတော့တစ်ကရှုမှန်ဒုက္ခသစ္စာပေါ့ဗျာနှစ်ကမဂ္ဂသစ္စာပေါ့လေဒါကြောင့်မို့လို့ဆရာတော်ပြရကပြင်ရမှာမသိကျင့်စီရတဲ့ပေါ်မြတ်ရဲ့ဧကယံတော်မှာမိမ့်မှန်သွားဝင်ရတဲ့အကြောင်းကြီးတော်လားဟာမက္ခေအလုံးမှာတပါချားမရှိဘူး။ဒါကြောင့်ကျွန်တော်တို့ကဆုံးဖြတ်ချက်ချနေတယ်ဉာဏ်နဲ့ဉာဏ်နဲ့မက္ခေ၅ပါးမှာမက္ခေ၈ပါးရှိဆိုတာဒါကဒုက္ခရှုပ်ရအကျင့်
ယောဂရေလေဒုက္ခဆိုရခြင်းအဲဒါဆိုရင်ဒါနသက်သက်နဲ့ဒုက္ခချုပ်ပါလားချုပ်ပါဗျာအလုံးစုံကိလေသာသက်သက်နဲ့ချုပ်ပါမလားချုပ်ပါဗျာသမထသက်သက်နဲ့ချုပ်ပါမလားချုပ်ပါဗျာဘယ်လိုလုပ်ရမလဲညောညောပိုင်းလေဒုက္ခတဏ္ဍတရားသစ္စာတရားခန္ဓာဘာဘာရောတရားဘက်ကသစ္စာဝါမြာညောပိုင်းလေဘက်ကသစ္စာဝါမြာဒီပေါ်မြဲတဲ့လိုပြောလို့ဒုက္ခကပါကတနဲ့အပါကတမှာဒီတော့ကာမရာဒုက္ခစင်ပြုံနေမြားလို့နော်အပါကတဒုက္ခမထေရှားတဲ့ဒုက္ခညောပိုင်းလေမထေရှားတဲ့အဲ့ဒီဒုက္ခမျိုးမြင်လိုက်မှတခါကမဂ်ကြီးရှိပါအကျင့်တရားပြောပါလေမဂ်ကြီးရှိပါအကျင့်တရားဟိုဒါရောက်လို့ဘယ်တော့လို့ဆင်းလို့ဘုရားရှင်ကတော့မကြီးကမဂ်ကြီးကလည်းများများလေးလောက်ခိုင်းတာပါဗျာဒါကြောင့်မလို့ဆင်းလို့ဝန်ညာလို့တည်းနောက်ဆုံးတော့လို့စွန့်စေချက်ကလည်းရှင်သာရိပုတ္တရာပရမဂီကိုရှောက်လာတယ်ဒါပဲအဲတော့ရှင်ရရဲ့ရှင်ရရဲ့တရားဓမ္မတွေကိုဒါရဲ့ရှင်ရတို့ကျေးဇူးဆက်ခြင်းနဲ့ဆိုရင်မဂ်ကြီးဒီရှင်ရတွေဟောပြပါသစ္စာဓမ္မတွေဟောပြပါဒီတရားဓမ္မတွေနော်အဲ့တော့ဒီဘက်ကဆိုတော့မဂ်ကြီးဒီရှင်ရတွေကိုရှင်သာရိပုတ္တရာပရမဂီရှောက်ခဲ့ပြီးနောက်ဟိုမှာနတ်ပြည်ရောက်တဲ့အခါကျတော့လေဟိုဘက်ကဘုရားရှင်ပရမဂီကိုပြန်လာပြီးတော့ရှောက်တာရှင်ရရဲ့မဂ်ကြီးကျင့်မှတယ်ပါဒါရောလောကမှာအကောင်းဆုံးအချက်စီတာရှိတော့ပါဘူးတဲ့။မဂ်ကြီးအချက်စီရောက်ပွားများလို့လာတာ။ဒါဒီလောကမှာဆိုရင်တော့ဘုရားရှင်ဘုရောမြတ်ကြီးလာပြီးတော့ရှောက်တဲ့နေမှာဒီနာရဝင်တိရဲ့မဂ်ကြီးရဲ့အကြောင်းကိုအများကြီးရှောက်သွားတာနော်။ဒါလည်းတော့ဒုက္ခရဲ့ချုပ်ရာအချက်တွေမဂ်ကြီးအချက်မှတပါချာမရှိဘူး။စွန့်ကောင်းနေမရပါဘူး။မရပါဘူး။ပြောစွန့်ကောင်းနေရမှာမလား။ဒါလည်းဒုက္ခချုပ်ရာအချက်တွေနေရကမဂ်ကပစ္စာပြောပါရဲ့မဂ်ကြီးရှိပါအကျင့်တရားပြောပါရဲ့မဂ်ကြီးရှိပါအကျင့်တရားနံပါတ်1ကဒုက္ခကိုသိရမယ်နံပါတ်2ကဒုက္ခဖြစ်ကြောင်းကိုသိရမယ်ကဲဒုက္ခကိစ္စခန္ဓာပါတစ္ဆာဒုက္ခဖြစ်ကြောင်းကသိရမယ်ဒုက္ခဖြစ်ကြောင်းကသိရမယ်ဒုက္ခရဲ့ထူးခြားမှုကအဲဒါကကြီးကြီးဒုက္ခတိတိဒုက္ခတိတိဒုက္ခမြင်းမြင်းဒုက္ခစေဘူးလို့မရတဲ့ဒုက္ခစေဘူးချင်မရတဲ့ဒုက္ခနော်ကျမ်းမာဒုက္ခမရတဲ့ဒုက္ခသူရဲ့ဖြစ်ကြပါနော်အဲတော့ဒုက္ခရဲ့ယူပြီးတွေကဒုက္ခပိဋိဒေဝဒုက္ခဒုညတာဒုက္ခသူရဲ့ယူပြီးတွေကဘယ်နှပါ့လဲအာကျေမရရင်ခန္ဓာပါဘာရောမရောဒုက္ခရဲ့ချုပ်ရသည်ဒီဒေါနာပစ္စာဒုက္ခချုပ်ပါဘိုင်လေဒီဒေါနာဒုက္ခရဲ့ချုပ်ရခြင်းကမဂ္ဂပစ္စာကဲဒုက္ခချုပ်ရခြင်းကြည့်ပြီးတော့ခန္ဓာဘောပါရောမဂ္ဂအဲ့တော့လက်ရှိခန္ဓာဘာသစ္စာဒုက္ခပစ္စာနောက်ကသိတဲ့ဉာဏ်ကမဂ္ဂပစ္စာမဂ္ဂသစ္စာလည်းကိုတောင်းလို့ဘာကောင်ကောင်လို့ပြတဲ့တက္ကရာကြီးလာပါမလားလာပါဘူးဘယ်လာတော့ဆိုတာဓမ္မရဲ့ဘောတရားပိုင်မှတ်တယ်လို့ပြီးလို့ခန္ဓာကိုယ်တွေကဘယ်နှမာလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မကြီးဖြစ်ကြရဲ့ဒုက္ခပြတ်ကြရဲ့ဒုက္ခရှိပြီပြည့်လို့ပါသစ္စာဒုက္ခသစ္စာနောက်ကသိတဲ့ဉာဏ်ကဒုက္ခသစ္စာဘုံကသစ္စာမှာလည်းပဲဒီသဏ္ဍာန်ကငါပဲသိပဲပုဂ္ဂိုလ်ပဲတတ်တော်ပဲဒါတော့ဆွေယူကြတယ်ဘုရားတက္ကာရီကိုလာပေါင်းလာတာမှန်ပါဘူးဘယ်ခန္ဓာကိုယ်ကဖြစ်တတ်မှပြတ်တတ်မှလည်းပိုင်မနေနဲ့သိခဲ့တဲ့ပုဂ္ဂိုလ်တွေကတော့ခိုင်တယ်မြဲတယ်ဆိုတော့တတ္တတာကြီးကိုလာပေါင်းမလားမှန်ပါဘူးဘယ်ပြင်းပြင်းရင်ဓမ္မလေးတွေရှင်းတတ်မှချုပ်ပြီးတော့နောက်တော့မှဆန်းတော့ကလားပြလိုက်တော့ဥစ္စေတာတွေကိုစဉ်းစားတာကိုယ်တိုင်ပြန်ပြောတော့တတိယကင်းလားမှန်ပါဗျာတဲ့တတိယပြည့်နေစေတော့ဉာဏ်လေးမလာနိုင်ဘူးလားခန္ဓာဘောပါရောဉာဏ်ပါဗျာခန္ဓာဘောဉာဏ်ရောက်ရစွာဘယ်လိုအောင်လဲဒုက္ခကိုပိုင်ပိုင်နိုင်နိုင်ပြီးသွားတာကိုယ်စဉ်တို့ဒီမှာတရားဝင်ပြီးတာစာပယင်းပြီးတာတရားဝင်တရားဝင်ဆွေးနွေးနေပြီးတာဘုရားစာဆိုလေ့လိုက်ရင်အဲ့ဒါစာတိတဲ့ရှိနေတာဗာတိတဲ့စာတိတဲ့အစရောလည်းပြောတယ်ဉာဏ်ဉာဏ်နဲ့ပြောမယ်ဆိုရင်ညူဘောရာညူဘောရာဒါညူဘောရာညူဆိုတာကဆရာအစဉ်ကိုရှောက်ပြီးပြီးတဲ့ဉာဏ်ပြောပါလေဆရာအစဉ်ကိုရှောက်ပြီးပြီးတဲ့ဉာဏ်ဒီဉာဏ်နဲ့နိဗ္ဗာန်ကြောက်ရတာမဟုတ်ပါဘူးဘာမှပတ်တယ်လေဒီနိဗ္ဗာန်ပဲဒါကြောင့်ကပฏิဝေဒဉာဏ်ချက်မှာကိုယ်ပိုင်ဉာဏ်ဖြင့်ထိုးထွင်းရင်ပြီးတဲ့ဉာဏ်ကမှတော်တော့အဲနိဗ္ဗာန်ကိုရောက်နိုင်မှာနော်အဲဒါကဘုရားလို့စာတိကတော့တကယ်ဉာဏ်ကြီးပြအောင်ကြိုးစားကြိုးစားတဲ့နေရာမှာနံပါတ်1ဒုက္ခကိုသိရမယ်ဒုက္ခဆိုတာဘုရားသစ္စာကိုသိရတာတမှုရိယာနေနဲ့ဒုက္ခအဲနောက်တော့ဒုက္ခရဲ့ထူးခြားမှုကိုသိရမယ်ဒုက္ခရဲ့ချုပ်ပြီးကိုသိရတာဒုက္ခရဲ့ချုပ်ရာကိုသိရမယ်ဣရောဓသစ္စာ
ဒုက္ခကအလုံးပေါ်မှာနေလို့ဆောင်းလို့ဟဲ့ဒုက္ခချုပ်လို့စာတိကံမြန်တိတိဆက်လက်ကြိုးစားပွားများအားထုတ်ကြပါစို့လို့တိုက်တွန်းရင်ဒုက္ခချုပ်လို့များတော့များကြည့်ကြည့်ဒီလည်းဆုံးတဲ့တာတူတုံးကြီးခေါ်တာတူတုံးကြီးအလုံးပေးချမ်းပါစေချမ်းပါခြင်းအရိယာမလုံးအိမ်ချင်းပြန်ရှင်းရင်ပြေဆုံးပြီးသူတော်ကောင်းကြီးရဲ့နာအရိယာစီကြီးကြီးဖြစ်နိုင်ကြပါစေ။